เอ้ยไอ้หนอนจ๋ามาเปี้ยงဝင်ตั๋วไปมั้ยแหละมะมี้ไล่เอซบุ๊กก็ตะตายยาเว้ยเอซชောင်းปะตั๋วแกบีဆိုတော့အချိန်မှာဆိုရင်တော့ဖြင့်နောက်ကနေပြီးပိုတီတိုကလည်းเนาะခေတော့မခေဘူးသူအဲ့ဒီတော့ only for level 5 ဒီချောင်းချက်တွေတော့မှ trunk is standing ဂျာတယ်မှာတော့ငါအက်လက်စ်စတန်နည်းနည်းလေးဝိတ်သွားပါတယ်ဟုတ်ပြီအာโอเคအက်လက်စ်ခွဲပြီးတော့ပြေးဝင်သွားတယ်ဘယ်သူစီကိုတည်ပြီးသွားလဲဆိုတော့ဘယ်သူစီတော့မှမရောက်လိုက်ဘူးအာโอเคတာတယ်နားမှာစပြီးတော့တာတယ်မှာပြေးတော့ဖြစ်ပြီးပေးသားရဲ့ဂျာမှာတော့ငါလင်းတင်မောက်လေးပန်တော့ပေးွက်ဒါမှမထပ်ပြီးတော့သူအပေါ်တက်အောင်စလုံးနေအေးမို့လက်စ်အင်စနက်ဒီဟီးရိုက
ูบัฟก็อยู่พี่รอมาเป้เบดเดอร์ก็ปี้มาเลยเปียสอไอ้เฉยมาสนแล้วลิงจ้าเนี่ยมาปิ้นဝင်ตัวคูฟลอเทอร์รี่ไปได้เลยสุบิเมเลยตู้อนเนี่ยเอ็กซ์พอร์ตเลชั่นน่ะเปลี่ยนမျိုးเตยตัวแกบิเอ็งเจล่าก้าวมามาเอ็งเจล่าก้าวมาบดูเลยโปเกมอนเนี่ยก้าวมาเอ็งเจล่าถ้าสมมุติว่าลงว่าเอ็กซ์พอร์ตไม่เหมาะเสียไม่ရှိတော့ဘာပြောดีเบดเดอร์มาแคเรนเนี่ยตู้เปลี่ยนမျိုးไปไล่ย่าล่ะเลยเนเน่တော့เซนတော့ไม่เปียกว่าเนาะตู้คนน่ะก็ดียูไนเต็ดเซเว่นน่ะตัดไล่เนี่ยสูนิเมเลยตู้คนน่ะเปลี่ยนမျိုးเตยว่าได้นอกมาแล้วลิงก็တော့ปูပြီးတော့อเซมเปียกว่าဒါလည်းดีဟိုเอ็งเจล่าရဲ့အဖက်ดิအများကြီးလဲပါပါတယ်แล้วบลาเพลย์นาวมาสนอฟัสตัดแต่วราสตันမျိုးရရှိခဲ့ပြီဟိုနောက်မှာဂျာမန်မှာจွန့်ထွက်နေတာဘယ်သူ KCB တော်တော်จွန့်ထွက်နေတယ်ဘာဘင်းကနေမျိုးจอฮักကလည်း तू ဒမ်မိတ်ကိုဝင်ပြီးတော့မျှခံဖို့တော့မရှိဘူးသူ့အနေနဲ့ဖျောက်ဖို့ပဲရှိတယ်ဆိုတော့အချိန်မှာဆိုတော့โอ้โดนี่တလုံးပတ်သွားတယ်လိန်းသိသွားရတယ်ကြာအဲ့တော့ S5 ရာဒီသူ့မှာ level 1 2 stand နေပေးဖို့တော့ရှိနေတယ်ဘောင်းစင်မိုးနဲ့ခဏ slow ride ဂျာတို့မှာ R4 လိုက်ပြီးတော့ပစ်နေနေမယ် damage ကတော့မလောက်သေးဘူးဒါမှ lesson in snap ဒီ angel ကပျောက်သွားပါပြီโอ้ angel ကပျောက်ပြီဆက်လာပပပဲနော်ဒီအစင်းတိုင်းမြင့်တေးသွားခဲ့ရောဘောပေါ်မှာတေးတာ okay အခုချိန်မှာဆိုတော့ evil so သူကတော့နည်းနည်းလေးညှော်ပေးထားတော့မယ်သူက damage ပေးတာထက်ဒီ battery ကအဲကြံခဲ့နှစ်ကောင်လုံးကအချင်းချင်းတက်ဖို့တော့တနိုင်လောက်အချင်းရောမရှိဘူးဟုတ်ပါတော့ကြာမှာအဲအဲ့တော့သူမတက်ဘူးနည်းနည်းညှော်ပြီးတော့ vision နဲ့တစ်ချက်ကြည့်ရအနေထားပဲရှိရယ် Uranus ဆောက်အပေါ်တက်သွားပြီးတော့သူကတော့လိမ့်ပြန်ကြောင်းတဲ့အလုပ်ကိုလုံးနေပြီဆိုတဲ့အချိန်မှာဆိုတော့ main lane မှာ battery ကိုမပြီးချင်သေးဘူး export တော်တော်လေးကိုစွိုင်းနောက်ခွဲချင်တယ်နော်အော်သူတို့နည်းနည်းလေးဒီအစင်သူတို့ရှာပြန်ပြီးတွဲတာလေးသေးပါဒီ lesson တွေဝင်ခွဲတဲ့အချိန်မှာအလုံးကတက်တက်ကြီးယူမှာပြန်ပြီးတော့ဒီ job ကနေနောက်ပြန်ပြီးပို့ပေးလိုက်ဒါမှမဟုတ်လေအဲ့တော့ထိတော့ရန်အနေနာမှုတော့မရှိဘူးအဲ့တော့ outline မှာ job ကလိမ့်ပြန်ပြီး post တဲ့အချိန်မှာ angela သွားထိမ့်ပြီးတော့ပဲအပေါ်လောက်တော့ export ပြန်ပြီးတော့ back up faster ပါကြာပေးထားပါတယ်ဟုတ်ကဲ့ပါ Uranus ကလည်းအပေါ်မှာ तू push ကို push ပဲအောက်လမ်းမှာ Angela နဲ့တိတ်အဆင်မပြေတဲ့ Xbox ကတော့အပေါ်ရောက်သွားပြီ Jason က Angela နဲ့တော်တော်အဆင်မပြေဘူးဟုတ်ပါဘူးဟိုတိတော့သူ့အလုံးဟာလုံးဝ personal အင်းကြီးကိုလှုပ်ပြပေးတာပွဲစားတွေက live ပြီးတော့မှုတ်နေအခုချိန်နေဒီ level 1နေတောက်လျှောက်တင်ပေးနေရလေက Xbox တော်တော်ကားတော့တိုက်တော့တိုက်တယ်ပြဒါပေမဲ့လည်း tower ကလုံးဝမရှာသေးဘူး Hero ကလည်း9កောင်9កောင်မှာ network ကပါ73เนาะအရင်ကြီးမကွာဘူးရာကနန်းပဲသူတို့နှစ်တင်းကအမြဲတိုင်မီမီစောင့်နေသူတို့ပဲ game 2ကလွန်နေပါလေ game 2ကတော့ RC ဘက်ကအရန်တာနေရဖြစ်တယ်သူတို့ကိုးလောင်လောင်တီကိုဖျက်ချခဲ့တာကိုတွေ့ရတယ် game 1တော့ကလည်းအဲ့လိုပဲရာကနန်းလေးကအစညီရာအော်ပိုက်တယ် okay တော်ကတော့နှစ်ဖက်အတင်းစလုံးဘယ်သူမှယူထားနိုင်ခြင်းမရှိသေးဘူးဆိုတဲ့အချိန်မှာဆိုတော့ pokemon तू ကတော့တောင်းနေပြီးတော့ရှာနေ battle ရှာနေပွဲရှာနေဆိုတော့ jason ကိုမိသွားပြီဗျာသွားပြီ bye bye ဘာမှမဟုတ်လဲ lesson assassin မထွက်သွားဘူးဗျာလုံးဝ energy ချက်ချင်းကုန်သွားတော့ apollo faster ပါ hero ကတော့တန်းပြီးတော့ပဲ evos ကတော့ရှာလိုက်ပြီဒါပေမဲ့လည်းမစ်မှာတကောင်နဲ့ရှိနေတဲ့ avon တော့ faster ပါတဲမှာပဲဝင်ပြီးတော့တတ်ထိုင်းနေပဲသူတို့တီတတ်တက်နေနေ try ကြည့်အောင်ပဲဗျာဟုတ်ကဲ့ပါသူတို့အနေနဲ့ကလေအမြန်တစ်ဖက်လာတယောက်တိတ်သွားပြီဆိုတော့နောက်တစ်ယောက်ကရောက်အောင်အမြန်တော့ hero ကလိုက်တယ်ဟုတ်တယ်မတူမှာစိုးလို့တဲ့ဒါပေမဲ့ဒီဘောသူတို့ရဲ့ဒီဟာ evos ကကစားပေါက်လေသူတို့ angela က level 4နဲ့ဒီ acd ဒီဘဲတယောက်လာလို့ရရဆိုတော့ angela ဒီလီမိုဒီအချိန်နေမှာဘာမှမလုပ်ဘူးသူ့ရဲ့ outline ကိုလုံးဝ defend နဲ့လုပ်တယ်တပတ်က tower ကလည်းလုံးဝ pressure လည်းပေးတယ် angela offliner လေးလုပ်နေတယ်ဟုတ်တယ် mic ပြနော် okay ဒီပွဲစမှာထပ်ပြီးတော့သတိထားပြီးကြည့်မှာ jason ရဲ့သူ့ရဲ့ xbox ကတပတ်က enemy ရဲ့နည်းနည်းလေးကြောက်လန့်ခြင်းကိုခံနေရတယ်ပေါ့အဲ14 blind ကခွဲစားတယ်အော်အော် jb ကဘာမှလုပ်လို့မရလိုက်ဘူးဘာလို့ကူပါပျောက်သွားခဲ့ပြီဆိုတော့ mid lane first tower ကိုထပ်ပြီးတော့ pick နေခဲ့ပါတယ်အေးကဲမဆိုးပါနေတော့နည်းနည်းလေးဒီ range ကတော့မမီရောဒါပေမဲ့သူ2 man stand တော့ပေးခဲ့ဆိုတော့နောက်ကနေပြောဒီ damage ပေးဖို့က carry ကဝေးกว่าပြီးတော့သူတို့ရဲ့အဓိက target ကတော့တတ်တယ်ဆိုတော့ကျွန်တော် outline မှာ first star ဝါကိုတော့ potato ရောက်လို့ယူပေးထားနေတယ်ဘယ်တဲ့ side main solution တော့ potato သူ့မှာလုံးဝ enemy က ready ပါပဲ
Okay, ba. Kuna no bada phit chin nai so mae ke khna le le nga bat sao ma phit de twae. Tu lu tat de wo ro tat phat ga research jong pe lai ya de. Hote. Win ma lu research jong pe lai ya de. Okay. A lo potato wo ro au lan ma bae. E se be bada phit yin jma o pyo ba ba no. Bada phit phone na kho la tu chat chin di go ba ni tat pi lo see pi lai bae no. Ling a adika di hero game ma ya de ya le ya tu lu nen nen ni ro di item ro network ko dok ga ne sait pu ya ro shi so ni me le assist jan lo mya de. Okay, Angela and Ling know the behind and the counter, John Tony, I'm near like I saw you know, Pian to Paca Johanne. Johanne, KCBA, the Isle of Tolio. Jinny Connie, child, when I be Edgy Tonomla. The Bancuba, Dama Toby, to my Pilia, Loma Satan, the Cobby to go, winning all at GBA, Porto, the Bancuba, and Bluma, and the Balua, and Michelle, the KCBA, Peter, Eddie, or Joe, and Lee, what have you, and now the air. Now, that's why the PS stand, and she needed a child of the Yama, baby. ตาတော့အမားတော့ဒီအီဗောဆက်စီတော့စောစောပဲတယ်အမားကတော့လင်းနဲ့အင်ဂျလာနှစ်ကောင်နဲ့ကိုယောင်ပြလိုက်နေရတာသူတို့အညာစမှာတယ်အဲသူတို့ပြန်ပြီးဘက်ကပ်ပြန်ကြလာတယ်ဟောဒီကပပကူပါသူလဲခုနကောင်ပြန်ဘက်တော်မယ်သူရဲ့ပိုစီရှင်ချိုင်းမှာညက်ပြီးကြံခဲ့တယ်ပေါ့နော်ဟုတ်ပါโอเคအဲ့ဒီတော့ကိုဟီးရိုကအသားစီးကိုတော့ရီစာချက်ဘက်ကနှစ်ကောင်စပြီးရှူလိုက်ပြီးနောက်ဘက်ကတော့တထောင်တော့တာပါတယ်ဒ
oh my son in a truck mini so me angel and purify to me now the chat bian sou lai jolie ne swae tha de swae tha pi yo tu ni ne nyo bi bo sin tha de so bi me le ma ya u chin san di chain ma so no bian myo angel revenge lou twa bi angel only okay no main ga o me ga da main la so u yo pyaw ni ne ba di ga popa ga kuba khwe le ya ne ne le chin san no damage pay de me le tu ma immortal ba nya chain ni de daw de alaw thi damage ga pay lo ma ka u ဒီကျမဂျောကက်ဒီလေဗယ်1ဒုံးကြီးရတော်တော်လေးဒမ်းမေ့ကထွက်နေတော့ခုနကလိုမျိုးအခြေအနေမျိုးမှာပြန်ပြီးတော့ဘတ်လဲနောက်ကလိုက်ဝါဒီဖောလိုဝါဒုံးကြီးအောက်မှာတော့ဟီရိုကီ၄កောင်အထိ evos ကပြန်နေပြီးတော့ပေးထားရတယ်ဗျ Okay အဲ့ဒီတော့ကို research မှာကတော့တာဝါတတိုင်းတော့စပြီးတော့ရှာသွားခဲ့ပြီပေါ့နော်ဒါပေမဲ့အခုပြောရင်းဆိုရင်ပါနေနောက်ထပ်တာဝါတတိုင်းရအောင်မယ်လိန်ကလာကြတယ်ဆိုမဲ့ atlas ကခြုံထဲမှာလုံးဝ ready အသင်းဆောင်နေတယ် toilet နည်းနည်းလေးတော့အာယုံလေးတော့ရလောက်တယ်ဟိုဘက်ကအဲတိလာအနေနဲ့ရနေတယ်အနေနဲ့Atlas နဲ့ရရဘာလို့ပေါ့အေးဂျက်ဆန်လုံးဝ blind lane စနေနေဝင်မြောက်ခွဲဒါတော့သူ့အနေနဲ့ရရင်ရသလောက် lane ကို damage shot sorry တွေး shot မဲ့တော့ဟွန်းအဲ့တော့ဂျားထဲမှာထပ်ပြီးတော့ပဲ lane ကတော့ R14 ကိုတော့ရတော့ရတယ်ဒါမှမဟုတ်ထပ်ပြီးတော့ Aspirant ဒီဘာညာလုံးနေဆိုနေမှာ Dev Kay ပဲ lane ထပ်ပြီးတော့ဘသူ Hero Gate တောက် shot ပြန်ခေါ်နေတယ်3កောင်တော့သေးသွားတယ်ဒါမှမဟုတ် 342 ဆိုနေမှာလဲသူနောက်ဆုံးတစ်កောင်ကျန်နေခဲ့တဲ့ Joel ကိုပဲအပါကော်ရိုက်ပြီးတော့ပဲ Triple Kay ပဲ lane Best Cover ခါရတယ်ရိုက်ပြီးွားတဲ့ဂျားထဲမှာပဲနဲ့နိုင်နိုင်ဝါချင်းပါပဲလောက်ပါတိုင်ပြီးတော့ဝင်တော့ဝင်နေပါပြီโอเควะอีโบสอนีเนก็ wipe out ပြလို့နီနီရနေပြောတကယ် wipe out ပါပြီကဲ Jason သူ့နာမည် Jason မှာဒါပေမဲ့ तू နောက်ထပ် name ကိုတော့ Superman Superman ပေါ့ तू ပဲရက်ကအကောင်လုံးကပြန်ပြီးတော့ bug လို့တော့မှာဒီအကောင်လုံးတိတ်ပဲဒါပေမဲ့ तू อ่ะအဲ့နောက်မှာကြံနေခဲ့တယ်ပေါ့ तू လည်းခုနကဘယ်တယ်တော့ပါပြီးတော့သေးဥဆောင်လာရဆိုတော့ဒီဂျားထဲမှာ तू ကြံနေခဲ့တယ်ဒါအောင်မှအခွင့်ကောင်းယူပြီးတော့ပဲနောက်က Angela တွားပြီးတော့လည်းမတူးနဲ့ချုပ်ထားတဲ့အတွက်ကြောင့်တော့ Hiroki လည်းပေးလိုက်ရလို့ wipe out လည်းပေးရတယ်ဒါအောင်မှတော့တဲ့ parcel ရလော့ပါထပ်ပြီးတော့ဒီ Evos ကတိမ်းသွားပြီဗျ Okay okay တော့ပြောပါဟုတ်ပြီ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 ဆိုရင်နေရာမှာဆိုတော့စောစော research မှာ wipe out ဖြစ်သွားတယ်ဆိုရင် wipe မှာမဖြစ်မှဆိုလို့ခြေစမ်းဝင်ခွဲပေးတာပါအဲ့လိုမျိုးပေါ့အဲ့တော့သူတို့အနေနဲ့ tower တော့လောလောဆယ်နှစ်တိုင်ပြန်ရသွားပြီတတိုင်ပဲကွာခြားခြားရှိရတယ် no walk ကလည်းပြန်မိလာပြီဗျာ 1k လောက်ပဲတက်ကွာတော့ 1k တော့မပြည့်ချင်ဘူးနော်ပွဲချင်းကတော့ခုချိန်မှာ12မိနစ်ဆိုရင်အနေထားရောက်ရှိနေခဲ့ပြီးတော့ hero k ကတော့14កောင်ဒါပေမဲ့ဒီ athlete ကသူတို့အတွက်လောကဒီ defenses ကိုတော်တော်လေးအတောင့်တင်းစီတယ် hero ထဲမှာတော့ပါတယ်တစ်ဖက်က lane တော့ပါတော့အတင်းခေါင်းတို့လို့လည်းမရဘူးပြီးတော့လည်းဒီတစ်ဖက်ကဝင်လာမှလည်း Aaron Cooper ဆိုတော့အနာထိအရန်ကတ်မဲ့ကောင်မျိုးတွေတို့ athlete ကတော့အကြိုက်ပါပဲ Okay Aaron Cooper ဂျာရောပြင်းဝင်သွားတယ်ဆိုမဲ့နောက်ကနေ backup တွေမရှိတော့ခဏတော့အနောက်ထဲပြန်ဆုတ်ထားရပါသေးတယ်သူတို့ကတော့ဒီ minute အပေါ်ပဲလောကနေလူနေနဲ့ခွဲပြီးတော့ကာယူမယ်လေအောက်လန်းကလောကတက်လာဆိုတော့အောက်လန်း second tower ကလောကရိုးရှင်းရှင်းပဲပေးရတော့မှာပဲအဲ့တော့ဒီတစ်ခါဘယ်တယ်မှာလို့ကျွန်တော် Blaze of Heaven တက်တယ်ပါပဲ link ကပါလာပြီးတော့ damage ကပုတ်ပုတ်ပြီးတော့များလာပါပြီဟုတ်ကဲ့ပါအဓိက
Evolve set through the strategy, better some hero game of Boma Hobu. Tawa Cholo Throne doing nine and a half. Okay, okay, Guma, our lama, so no, look at Talavi, Joha, he'll get here like this. Yeah, I'm so puppy, what you say, me, yo, tap your tail. I know, ma. Okay, no, make a cave and Linda, but throw G. Joha Machine, no, but don't pay as a or Tin Joda, I'm a Pokemon, Angela, a trillion, put a mine in a Ace Pop, but have you paid up with your own mega tower, too much to find Mutagale, as far as the KZ Pina do, but I arrive with Tonga, my Jamarone. Okay, but you better not ding yourself your side, mom, who tap your mega dog, never dog away, evolve like a Josa, my pibari, throwing in a hero gate, pay like I saw it. A piano, knock on, 2 for 2 trade plus mega dog as well. Then I put an out of evil's bono, my Jamarone. Because of the Lane Angela, through the carriage, you are a twelly and a count of the illuminati, a chin at Kuma, Bamu to a meeting, get a sergeant out of the a twenty by Saburo cannot canny ababi. There all Lane to my lawn, where Salima, and then I see my piece of pivot, and teaching my totally idea and yanibi, Janet Legal and purifying legal, my tutti out there, the retribution, or the Nagogoni of women of Pamu Dragalet, Paca Atleto Selina Rua, the Stanley Pierre, the totally the same, I don't know. Okay. Career satire item and in this or not, Ellis Bellet, Wing Talker, I know Queen's Wing Head, but a pippy, so I'm like, oh my god! Ling! Babylon to Domino, but they damn you, they were. The angel of women are booby like that, I'm a poo poo jimma, but in instant, you are the type of poop and cooper, pass ever. See, I got a joe hand with me like that, or the champion like this. Surprise, I got a joe hand. Joe, ปู่หลงมึงก็ติดตั้วไปเลยล่ะบ่เนาะอืมไอ้โหลမျိုးဖြစ်တာဘာပဲဒီအရဝန်ဖို့သူရှာဒမ်မေ့ချ်ကလည်းသွားပြီးရှုံးတော့လည်းမကြတော့ပြီးတော့သူ့ရဲ့ဘယ်လက်စ်ပဲပျူရီဖိုင်းဆိုတော့တစ်ဖက်ကပေးရဒီလိုမစလိုးအဖက်ဒီဒမ်မေ့ချ်ကိုချက်ချင်းကန်ဆယ်ပြီးတော့ပဲသူပေးနေတဲ့ဒမ်မေ့ချ်ကိုလုံးဝရှယ်အပြည့်ဝပေးသွားပြီးတော့ပဲလင်းအရင်ပြောင်းသွားတော့မှာခြေပြေးပါဆယ်ဆိုတော့အောက်
yamai. Tapi lo di lain wa, kerana nak sound dia, terkait ada idea le. Wenon ni cakap tu, lain ke tema play banyak tu. Kau nampi amu pesen motor ke idea nak kuaja. Tapi lo lepas ini sendiri pera jalan wa, lain tema play amu show merah sound ni malay. Aspal yang tu, si ini dah macam cakap amu pera di bagai jalan le. Airway four down wa, jauh kan wa. Free time ni pukul ini motor tolio loji ni dah wa. แล้วว่าหนูมีนะเนี่ยโจ้ฮะก็ไอ้กองไหมเล่นหัวไอ้กองไอ้กองเอาสูบอยู่เลยยังไม่พีเนี่ยคุณฟรานก็เองเนี่ยขนาดเปลี่ยนตัวตัวเนี่ยตัวนี้เนี่ยตัวเนี่ยเปลี่ยนพีเนี่ยเฉยด้วยมาจะคู่เราฟูเรามาปาไปเนี่ยเขาบอกกับเบดเดอร์ดินไซน์โมเดลจูซานี่เอาเด้อ่าอีว่าบอกกันเลยเนาะเบดเดอร์ไม่ใส่เอาดิง่ายเอาเอาเราพี่ตัวไอ้โซนี่มาแล้วสักแก่ตัวเนี่ยดีสักแก่ตัวเนี่ยดีน้องน้องยาอะไรไปสุดหรอดีเล่นไปเลยป
ဒါပေမဲ့ဒီတစ်ပတ်ကလိန်လို့ပါလို့ပါဒီဘက်မှာဒီအက်လိုက်ကအက်ဒီမိတ်မရှိကြဘူးလေတိတယ်အဲ့လိုအခြေအနေမျိုးဒီကူတော့လည်းနေအချိန်မှာလက်စင်းအင်စနက်တရားလည်းကိုနဲ့ကလေးမှာပေးရဆိုတော့သူနင်းနေလေးစဉ်းစားပြီးတော့ပဲသူဘာလုပ်မလဲပေါ့နော်လောက်ချက်ချင်းပဲဝင်သွားတယ်သူမှာရီထရီပါတဲ့အားစာချက်ပို့လို့ရှိတယ်ကဲလို့တွေးရတော့နင်းနေဘယ်သူရမလဲဆိုတော့တော်တော်ကြည့်နေနေအေးဘောအော်ဒါပေမဲ့
this only matching up your table game and link. Piamido, but you got my load to Tony K. I mean, a triple carry, but beat up, you know, ling it. Damage you, but the woman can also know about the meanies, but I'm the thing I would run on, and I don't need a knees of me, Malay. Then they gave out a low life. Boom, a boo, Jammy, ain't Jammy. The fans for Dragon, Yonin Chakaro, Shang Yang, Little Jenny, there, so be Malakuja must have put it all. Loa, just. Pokemon, baby, or anime, don't be tired. Live plus Angela Damago, but Dunya can I'm less a genie in the Jersey, Emoderoshi, Emodashini, so be my DJ ma. Emodashi and Nakati, Mamma. Oh, the Imagine on Nakati, and Piola, the Outland, and the Apollon, the Krieger, Pini, and Jarama, Ling, and Dammy, and Despina, do it. Then your other payment toller, so the Maladigma, the Krieger, appear Romaji. Then any Jolly also at Chinuma, though the family that Jordan and be pure effort and be in trouble at 3 seconds with no matter. A teeny, a third, the athlete, the current fan, and a rifle up in Twala by Boy, don't want to be the wow. Mabidi, why? A chainswera. Ah, Bible, athlete, two other, the low, a tape women, a PM, a little, a thing, I mean, the fan, eh? Money, Baba, no, okay.
ပြောကြတော့ပြောကြတယ်ဗောဒါပေမဲ့အဲ့လိုပုံကြတော့လေပြောပွားတော့ဒီနမနဲ့ပါညာဆိုတော့ကျွန်တော်ကဒီခံမှန်းချေပေါ့ဒါပေမဲ့လည်းဒီရီစာဂျန်ဘက်ကပြန်ပြီးတော့အဲ့လိုတခုခုလောက်ပြနိုင်မယ်ဆိုလို့ရှိရင်တော့ပွဲကြထပ်ပြီးကြာနိုင်သေးတယ်ဗျဟုတ်ကဲ့ပါဒါပရိုတင်းတွေဖြစ်တဲ့တခါလေးကျရင်အော်မဂါပေါင်းနေအောင်ကမ်းဖက်ပြန်သွားရဲ့ပွဲကြီးရလေရှိရှိကေဘယ်လိုဆိုတော့နမမှာလေရှိမှ
Then people is also important. The evil got the job. The only the army, what type of then the media, the amount of two night, but two, but that much, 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 that Chen sâu từ lúc bảy mươi rồi, từ đặc kỷ này câu này rồi đã chọn nó game three evil archive, nay nhá chị thảo.